Thank you.
ရှုခဲ့အောင်လဲစီတုံးရှင်းပြလာဖို့သဘောကျတဲ့အတွက်တောင်ကလေးဖွကွန်ကျသဘောကယဒနာပြူရေဆေးစီဆိုမိသားစုကတူးလေသသောကျစီချင်းမြင့်လို့ပြင်းပြပါလားခင်ဗျာဒေတူးဒေတူးဒေတူးမြဝါထင်ထင်မြင်တွေ့သွားကြခြင်းဖြစ်ပါတယ်ခင်ဗျာရှုခဲအောင်ဖကူရတော့လေစီတိုးအောင်နေလူကတို့ပွဲဟာ3မိနစ်ဟုတ်1မိနစ်နော်စနစ်နဲ့လေးချီသောက်ပါခဲ့တော့လည်းပဲတတိယချီ3မိနစ်နဲ့20နဲ့5စက္ကန့်အရောက်ပါပဲရှုခဲအောင်ဖကူရတော့ဘက်ကဆက်လက်လို့မရှင်းပြန်နိုင်တော့တဲ့အတွင်းစီတိုးအောင်နေလူကအနိုင်ဖြစ်ပါတယ်ခင်ဗျာ Dejou, dejou, dejou.